Alome Minglavashin, teenage mouth in any bio, Microsoft is a machine, she living at the bio, now with the march body. Microsoft is a Wunima Jimpumame, Stagodawa, EXE Alwativa, Exeo Chevichebiva. Bio plant work Poguichebiva. Imaro is a masolution, about it, about the Kuduku, Maori, she lean for the Javare, Timasolution or Dua, the phone she went to Kuaro or Jalama Pibai. Imaro, not she did a coordinate solution, she taken a solution, Palestine, maybe Dala Umave. Pio Nala, Dupama regular Nebio. And who tell you Yara, you might she deliver my regular name, Nebio. She inside of your Lebavare, and Isaga Nebio, and you might tell you Yara. Inside go yiba, bio washi yiba, yibio okay neleba. The Malaysian sheep was wali, Jalabi. She boliva, she boli Jalabi, she 1, 2, 4, 3 ba. Duaro dilu inside the Malaysian, do a she with Jalama Fibare. Bio Nimaruga. Shivalima, Elu Nima Jabivame, Shivalima Eva. Shidulima, Piria Jabivame, Shidulima Piva. Shidrili mas ilu Jabivame, Shidrili mas Eva. Da Shiva A, Shidu B, Shidri Siva. Mago Shipoli, Pamamia de Shipoli, you must lebitaware. She one to mode Shipoli, Pamamia de Shipoli, you must lebitaware. We are Dubama regularly Nibame. Insabio delete. Yama Shipo Pigeon is Lucian, Shipo Maraglane, the Libu Nabi of Piame. We are to Apchamala Mura, Pigeon is Lucian, the Libu is a Biva. Shipo Limshirau. She 1, 2, 3 Veshivare, she form Shirau, Kunima Winiaga, she the Rio Winia Pibare, slashing Winia, she the river. She penny babies raw, not who anima, she one little celebibame, she one little baby or regularly nilibame, you are renamed. Rename Nameli Jambilu Yavare, she was when Nameli Unimaga, Gubiam Witch and Namelibo, Erma Yamaga Renelu Nailebare, you Shiva Lima, Payimles or A. Shivalia A. And Dalicalipare, Shivalia A. Puari, A. Finally Bo. Timawa, Shivaliga, A. Finally. A story, she was on Shiro, A. She do she the river Shibado. And who are she do live dorme, she do live on my regular neighbor, move or copy, move Lomala, copy Lomala. Ranimara, more copy the Chani Labame. Here do I may move selected she to boat, which she would. Bobla shooting a leg to a Mirava, down early Nidileba, Bogan to Kueshiba, Bason Yamara, find you at the Kula Puntalua, find you, Nanimaga, don't point time, but 1 to 3, Nago point time, but 1 to Sobio, or Valime, Dimana, the Kula Point Idre, Bo 1 Mefinibare, Dimana Kupibame, Finega, the Julio Puleba, Plant, Wakbo Viva, Bio Bogwa Dabio, Shidu Celebiva, baby or rightly name, move or copy Chevicevame. Musla she to Bogla Gudajanale, Tima Yamaga, down early native Bogwan she, Bogdu she, Nakushiba, and Nagushie, your new Bog did the Kuete, Bog did the Kulujina Ladua. Manuel did the Kulujin as Lucian, the Yamaro she like the she do live, did the Kulamatain as Lucian, you will reach a biba, be a book, one in my Tatajin as Lucian, one which a baby or 2 lima Tatajin, 2 lima, Chabo 2 Martin as Lucian, Bog 2 which a biam Shibare, the Magara Bog 2 which a biwame. Be a before she, Boduma Lucian, she
she one ရဲ့ move to I နှစ်ခုရှိပါ move to I ဆိုတာ she one ရဲ့နောက်ပေါ့နော် before she one ဆိုတာ before she one ဆိုတာကသူက she one ရဲ့ရှေ့ she one မတိုင်ခင်ပြောတာပြီးတော့ move to I ဆိုတာ she one ရဲ့နောက်ဆုံးပေါ့နောက်ဆုံးဆိုတော့ဒီမှာ she one တခုရှိရဆိုတော့ she one ရဲ့နောက်ပဲကြာတော့မှာပေါ့ she one ရဲ့နောက်ကိုသွားမှာလားဒါမှမဟုတ် she one မတိုင်ခင်သွားမှာလားသူကပြောထားတာပါဒီမှာက move to I ကိုရွေးချယ်ပေးပါမယ်ပြီးလို့ရှိရင် create copy ဒီမှာ copy ကူးမှာလား move လုပ်မှာလား move ပဲဆိုလို့ရှိရင် create copy အမှန်ချစ်ပေးကြမလို့ပါဘူးဒါမှမဟုတ် move နဲ့ copy နဲ့ဘာကွာမလဲဆိုတော့ညီမတို့ကmove ပဲပေါ့နော် create a comment အမှန်မချစ်ဘူး move ပဲရွေးချယ်မယ်ဆိုလို့ရှိရင်သူကဒီညီမတို့ဘုတ်ဝမ်းမှာရှိရရှိတူလေးကဘုတ်ဝမ်းမှာကြံနေခဲ့မှာတော့မဟုတ်ပါဘူးဘုတ်တူးမှာပဲရောက်သွားမှာပါဘာလဲဆိုတော့သူက move ဆိုတဲ့ရွှေ့လိုက်တာဖြစ်ပါတယ်ရွှေ့လိုက်တဲ့အတွက်ဘုတ်ဝမ်းမှာတော့သူကရှိတူလေးကကြံနေခဲ့မှာမဟုတ်ပါဘူးညီမတို့က create copy ကူးမယ်ဆိုလို့ရှိရင်မူလနေရာမှာလည်းဘုတ်ဝမ်းမှာလည်းသူကရှိတူလေးကကြံနေခဲ့ပြီးတော့ဘုတ်တူးမှာလည်းရှိတူလေးကရောက်ရှိသွားမှာဖြစ်ပါတယ်ဒီမှာ create copy ဖြစ်လာ create copy ကိုအမှန်ချစ်ပေးလိုက်ပါတယ်ပြီးတော့ okay ကိုနှိပ်လိုက်ပါဒီမှာပေါ့နော်ဘုတ်တူးဆိုတဲ့ file လေးမှာဘုတ်တူး Microsoft Excel file လေးမှာ sheet 1 ရဲ့ sheet 2 ရဲ့ sheet 2မှာလည်းညီမတို့စောစောလိုပဲ BB sheet 2လေးပေါ့အဲ့လိုမျိုးလေးဝင်လာပါတယ်ဒါကညီမက move or copy နဲ့ရွှေ့လိုက်တာပဲဖြစ်ပါတယ် move မှာဆိုလို့ရှိရင်တော့ဒီ move နဲ့သွားမယ်ပေါ့နော် create copy မှန်မချစ်ခဲ့ဘူးဆိုလို့ရှိရင်ဒီ sheet 1မှာလည်းဒီ sheet 2ဆိုတာကြံခဲ့မှာမဟုတ်ဘုတ်1မှာလည်း sheet 2ဆိုတာကြံခဲ့မှာမဟုတ်ပါဘူးဒီမှာ create copy ကိုအမှန်ချစ်ခဲ့တဲ့အတွက်ဘုတ်1မှာလည်း sheet 2ရှိနေတယ်ဘုတ်2မှာလည်း sheet 2လေးရောက်နေပါတယ်နောက်တစ်ခုကဘုတ်1ကိုပြန်သွားပါမယ်sheet 3ကိုညီမရွေးချယ်ပေးပါတယ် CC05 sheet 3လေးကိုရွေးချယ်ပေးပါတယ်ပြီးတော့သူ့ပုံမှာပဲ right click နေလိုက်ပါတယ်နောက်တစ်ခုက product sheet ဒီ product sheet ကိုရပါတော့ view ကိုကြောခဲ့မယ် product sheet ကကြောညီမ sheet တွေကိုကောက်ခဲ့တာပါဒီ CCC ဆိုတဲ့ file ပေါ့ဒီ file တစ် file လုံးမှာဘာမှအခြားလူတွေပြန်ပြီးတော့ရေးလို့မရအောင်ဘာဆိုဘာမှဒီမှာဆိုရေးလို့ရတယ်ညီမ sheet ကိုမကောက်ခွဲရသေးတဲ့အတွက်ကိုရေးချင်တာရေးလို့ရတယ်ကိုပြင်ချင်တာရေးလည်းပြင်လို့ရပါတယ်ဒါပါလဲဆိုတော့ sheet ကိုကောက်ခွဲခြင်းမလုပ်ရဘူးပါခုညီမ sheet 3လေးကို CCC ရှိရဲ့ sheet 3လေးကိုညီမရွေးချယ်ထားပါတယ်ပြီးတော့သူ့ပုံမှာ right click နှိပ်ပါမယ် product sheet ကိုညီမရွေးချယ်လိုက်ပါတယ်ပြီးတော့သူက password to တဲ့ unproduct sheet ရဲ့ password ရိုက်ခိုင်းပါတယ် password လေးကိုပေးခြင်းလို့ပေးလိုက်ပါဘယ်နှလုံးပေးလို့ရပါတယ်ညီမဒီမှာ111ဆိုပြီးတော့1လေး3လုံးပေးလိုက်ပါမယ်ပြီးတော့ okay ကိုနှိပ်လိုက်ပါပြီးတော့သူက confirm password လုပ်ခိုင်းပါတယ် re-enter password to proceed ရဲ့ password ကိုပြန်ရိုက်ပါဆိုတော့ share password ကိုပြန်ရိုက်ပေးရမှာဖြစ်ပါတယ်111မှာပြီးတော့ okay ကိုနှိပ်လိုက်ပါဘာမှမပြောရအောင်လုပ်ပါဘူးပြင်လို့လည်းမရဘူးဘာလို့မှမလုပ်ရအောင်ဒီရှိနေပတ်သက်ပြီးတော့ကိုရှိကိုကာဝယ်ထားရဖြစ်ပါတယ်ကိုရဲ့ပေါ့နော်အိမ်ထဲမှာကိုရဲ့စင်းစရာတွေကိုအခြားလူတွေဝင်မလျှော့အောင်အခြားလူတွေဝင်မပြင်းမိအောင်ပေါ့အဲ့လိုမျိုးတွေကာဝယ်ခြင်းနဲ့ဆိုလို့ရှိရင်ဒီနီလန်လေးနဲ့ညီမတို့ကာဝယ်ထားမှာပဲဖြစ်ပါတယ်ပြီးတော့ရှေ့ကိုပြန်ပြီးတော့ပြန်ဖြုတ်ခြင်းနဲ့ဆိုလို့ရှိရင်သူ့ပေါ်မှာ right click ပြန်လိုက်ပါ unproduct ရှေ့ကိုနှိပ်လိုက်ပါကိုရဲ့ password လေးရိုက်ပြီးတော့ဖြုတ်လိုက်အောင်ပါပဲ okay ဒီမှာဆိုညီမတို့ကကိုရေးချင်တာရေးလို့ပြန်ရပါပြီဒါရှေ့ကိုကာကွယ်တဲ့နည်းပါနောက်တစ်ခုကညီမကဒီမနော်ရှေ့စီလေးရှေ့3လေးပေါ့ရှေ့3ကိုမှ right click နှိပ်ပါမယ်ပြီးတော့ tab color လေးနဲ့ပေးထားခြင်းပါတယ် tab color ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ညီမတို့ color လေးရွေးချယ်ပေးလို့ရပါတယ်အနီလေးကိုညီမရွေးချယ်ပေးပါမယ်ပြီးတော့အခြားရှေ့ကိုသွားကြည့်လိုက်ပါသူကအနီလေးနဲ့ဝင်သွားပါပြီဒီမှာပါဒီမှာပါရှိ3ရှိ AA ရှိ2ရှိ3ပါသူ့ညီမ tab color ထည့်ပေးထားတဲ့အတွက်အနီအောင်လေးဖြစ်နေရခြင်းဖြစ်ပါတယ်နောက် right click hide ထားခြင်းလားဒီရှိ3လေးကိုသူများတွေမမြင်အောင် hide ထားခြင်းနဲ့ဆိုလို့ရှိရင်ဒီရှိ3လေးကို right click နဲ့ HID hide ကိုနှိပ်ပေးလိုက်အောင်ပါပဲဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့ရှိမှာတခြားလူတွေကကြည့်ကျင်နေဆိုလို့ပြလိုက်တယ်သူတို့မမြင်စေချင်တဲ့အောင်ကိုက hide ထားလိုက်လို့ရပါတယ်အဲ့လိုမျိုး hide လိုက်ပါတယ်ပြီးတော့သူတို့ပြန်ဖော်ကျင်နေဆိုလို့ရှိရင်ဒီနောက်ဆုံးရှိမှာ right click နှိပ်ပါနှိပ်ပြီးတော့ unhide ကိုရွေးချယ်ပေးပါ unhide ရှိ3 okay ပါရှိ3လေးပြန်ရောက်လာပါလိမ့်မယ်ဒါညီမပြောချင်တဲ့ရှေ့နဲ့ပတ်သက်ပြီးတော့ဒါလည်းအားလုံးမှာအကုန်ပြီးတော့ပါပြီရှင်အားလုံးပဲအစီအမီလေးမယ်လို့ယုံကြည်ပါတယ်အစီအမီကြပါလိမ့်ရှင်